မင်္ဂလာပါခင်ဗျာဘုရားခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုညှိုးချစေသောတနေ့တရံအစီအစဉ်မှကြိုဆိုပါရစေ။နိုဝင်ဘာ9ရက်ငါညီအကိုတို့တစုံတယောက်သောသူကငါသည်ယုံကြည်ခြင်းရှိ၏ဟုပြောလျက်အကျင့်ကိုမကျင့်ဘဲနေလျှင်အဘယ်အကျိုးရှိသနည်းထိုယုံကြည်ခြင်းသည်ထိုသူကိုကယ်တင်နိုင်သလော။ယာကုပ်အခန်းကြီးနှင့်အငယ်14ဤကျမ်းပိုက်ထဲမှသူသည်ယုံကြည်ခြင်းရှိသည်ဟုယာကုပ်ပြောနေခြင်းမဟုတ်ပါထိုသူကိုယ်တိုင်ကသူ၌ယုံကြည်ခြင်းရှိသည်ဟုပြောခြင်းသာဖြစ်သည်သို့သောသူ၌ကယ်တင်ခြင်းနှင့်ဆိုင်သည့်စစ်မှန်သောယုံကြည်ခြင်းရှိခဲ့လျှင်သူ၌အကျင့်လည်းရှိမည်ဖြစ်သည်သူ၏ယုံကြည်ခြင်းသည်အပြောသာဖြစ်ပါကဤယုံကြည်ခြင်းမျိုးသည်ညီသူကိုမျှမကယ်တင်နိုင်ပါအကျင့်မပါသောအပြောတတ်တတ်သည်အသေးဖြစ်သည်ကယ်တင်ခြင်းသည်အကျင့်အားဖြင့်မဟုတ်ပါယုံကြည်ခြင်းနှင့်အကျင့်ပေါင်းခြင်းအားဖြင့်လည်းမဟုတ်ပါကောင်းသောအကျင့်ကိုကျင့်စေသောယုံကြည်ခြင်းအားဖြင့်သာကယ်တင်ခြင်းရပါသည်ဤသို့ဆိုလျှင်အခန်းငယ်24တွင်ယာကုပ်ကလူသည်အကျင့်အားဖြင့်ဖြောက်မတ်ခြင်းခံရသည်ဟုအဘယ်ကြောင့်ပြောပါသနည်းကျွန်ုပ်တို့သည်ယုံကြည်ခြင်းအားဖြင့်ဖြောက်မတ်ခြင်းခံရသည်ဟုရှင်ပေါလုပြောသောအခါယာကုပ်နှင့်ရှင်ပေါလုဆန့်ကျင်ဘက်ဖြစ်မနေဘူးလားအမှန်မှာဆန့်ကျင်ဘက်မဖြစ်ပါနှစ်ယောက်စလုံးမှန်ကန်ပါသည်ဓမ္မတိကျမ်းထဲတွင်ဖြောက်မတ်စေခြင်းဤတွင်ပြင်လက္ခဏာ6မျိုးရှိပါသည်၎င်းတို့မှာကျွန်တို့သည်ဘုရားသခင်အားဖြင့်ဖြောက်မတ်တော်သူများဖြစ်သည်ဟုယောမအခန်းကြီး၈ငယ်33တွင်ဆိုထားပါသည်ဘုရားသခင်တပါးတည်းသာလျှင်ကျွန်ုပ်တို့ကိုဖြောက်မတ်ရာ၌တည်စေပါသည်ကျွန်ုပ်တို့သည်ကျေးဇူးတော်အားဖြင့်ဖြောက်မတ်တော်သူများဖြစ်ကြသည်ဟုယောမအခန်းကြီး3အငယ်24တွင်ဆိုထားပါသည်ဘုရားသခင်သည်အဖို့အခမယူဘဲလက်ဆောင်အနေဖြင့်ဖြောက်မတ်ခြင်းကိုကျွန်ုပ်တို့အားပေးပါသည်ကျွန်ုပ်တို့သည်ယုံကြည်ခြင်းအားဖြင့်ဖြောက်မတ်တော်သူများဖြစ်ကြသည်ကိုယောမအခန်းကြီး5အငယ်1တွင်ဆိုထားပါသည်ခရစ်တော်ယေရှုကိုယုံကြည်ခြင်းအားဖြင့်ဤလက်ဆောင်ကိုကျွန်ုပ်တို့ရရှိသည်ကျွန်ုပ်တို့သည်အသွေးတော်အားဖြင့်ဖြောက်မတ်တော်သူများဖြစ်ကြသည်ယောမအခန်းကြီး9အငယ်9ကျွန်တို့တို့အားဖြောက်မတ်စေရန်အဖို့ထိုက်သောခရစ်တော်၏အသွေးတော်တွန်းလောင်းခဲ့သည်ကျွန်ုပ်တို့သည်တကိုးတော်အားဖြင့်ဖြောက်မတ်တော်သူများဖြစ်ကြသည်ဟုယောမအခန်းကြီး၄အငယ်25တွင်ဆိုထားပါသည်သခင်ယေရှုကိုသေခြင်းမှရှင်ပြန်ထမြောက်စေသောတကိုးတော်သည်ကျွန်ုပ်တို့၏ဖြောက်မတ်ခြင်းကိုလည်းဖြစ်စေပါသည်ကျွန်ုပ်တို့သည်အကျင့်အားဖြင့်ဖြောက်မတ်တော်သူများဖြစ်ကြသည်ဟုယာကုပ်အခန်းကြီး1အငယ်24တွင်ဆိုထားပါသည်ကောင်းသောအကျင့်များသည်ကျွန်ုပ်တို့အမှန်တကယ်ဖြောက်မတ်ခြင်းခံတော်သူများဖြစ်ကြောင်းကိုပြသောအပြင်အထောက်အထားများဖြစ်သည်ပြောင်းလဲခြင်းအတွေ့အကြုံကိုနှုတ်နှင့်တသက်ခံယုံဖြင့်မလုံလောက်ပါကျွန်ုပ်တို့သည်အသက်ဖွားမြင့်ခြင်း၏နောက်မှလိုက်လာသောကောင်းသောအကျင့်အားဖြင့်လည်းပြသဖို့လိုပါသည်ယုံကြည်ခြင်းသည်မမြင်နိုင်သောအရာဖြစ်သည်ဤသည်မှာဝိညာဉ်နှင့်ဖျားသခင်အကြားမမြင်နိုင်သောဆက်ဆက်မှုဖြစ်သည်ကျွန်ုပ်တို့၌ယုံကြည်ခြင်းရှိကြောင်းလူများမမြင်နိုင်ပါသို့သောကယ်တင်ခြင်းနှင့်ဆိုင်သောယုံကြည်ခြင်း၏ကောင်းသောအကျင့်များကိုသူတို့မြင်နိုင်ပါသည်သူတို့သည်ကျွန်ုပ်တို့၏အကျင့်ကိုမမြင်မချင်းကျွန်ုပ်တို့၌ယုံကြည်ခြင်းရှိကြောင်းတန်တရားရှိကြသည်အာဗြဟံ၏ကောင်းသောအကျင့်မှာသူ၏သားကိုပူဇော်တကားအဖြစ်တတ်ပြီးဘုရားသခင်ကိုပူဇော်ရန်စိတ်ဆန္ဒရှိခြင်းဖြစ်သည်ဟုယာကုပ်အခန်းကြီး1အငယ်27တွင်ဖော်ပြထားပါသည်ရာခတ်၏ကောင်းသောအကျင့်မှာသူမ၏နိုင်ငံအပေါ်သစ္စာဖောက်ခြင်းဖြစ်သည်ဟုယာကုပ်အခန်းကြီး1အငယ်25တွင်ဖော်ပြထားပါသည်ထိုအကျင့်များကိုကောင်းသောအကျင့်များဖြစ်ရခြင်း၏အကြောင်းရင်းမှာသူတို့သည်ယေဟောဝါဖျား၌ယုံကြည်ခြင်းကိုပြသခဲ့သောကြောင့်ဖြစ်သည်သို့မဟုတ်ပါကသူတို့လုပ်သောအရာများသည်လူသက်ခြင်းတစ္ဆာဖောက်ခြင်းစသောမကောင်းသောနာမည်များဖြင့်ကြံခဲ့မည်ဖြစ်သည်ဝိညာဉ်နှင့်ခန္ဓာကိုယ်ခွဲခွာခြင်းကိုသေခြင်းဟုခေါ်သည်ထို့ကြောင့်အကျင့်မပါသောယုံကြည်ခြင်းသည်လည်းအသေးဖြစ်သည်၎င်းသည်အသက်မရှိတကောမရှိအချင်းဤဖြစ်ပါသည်အသက်ရှင်သောခန္ဓာသည်အထဲ၌မမြင်နိုင်သောဝိညာဉ်ရှိနေခြင်းကိုပြပါသည်ထိုနည်းတူပင်ကောင်းသောအချက်များသည်လူအထဲ၌မမြင်နိုင်သောယုံကြည်ခြင်းရှိကြောင်းကိုပြသောလက္ခဏာတည်တည်များဖြစ်ကြသည်သခင်ယေရှု၏ဂျေဇုတော်၎င်းဘုရားသခင်၏မေတ္တာတော်၎င်းတန်ရှင်းသောဝိညာဉ်တော်၏မိခါရတော်၎င်းသင်တို့အပေါင်း၌
ရှိစေတည်း အာမင်